မင်္ဂလာပါကျွန်တော်ဒီနေ့ဗီဒီယိုလေးမှာတော့ Microsoft ကနေထုတ်ထားတဲ့ Windows တွေကိုသူ့ရဲ့ Microsoft Website ကနေဘယ်လို download လုပ်လဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်။ပထမဆုံးကျွန်တော် Microsoft Website ကိုတော့ဒီ search bar ကနေကျွန်တော်တို့ Google ပေါ့နော် Google ကနေရင်ရှာကြည့်လိုက်ပါ Google.com ကနေကျွန်တော်တို့ Windows 10ဒါမှမဟုတ်ရှင် Windows 8.1 ဒီလိုမျိုးလေးရှာကြည့်လိုက်ပါနော်အရင်ဆုံးကျွန်တော် Windows 8.1 ကို support လုပ်ပြရဆိုတော့ 8.1 လေးအရင်ဆုံးရကြည့်တယ်။ဒါဆိုရင်ကျွန်တော် Windows 8.1 TextISO file ဆိုပြီးတော့ကြာတယ်။ဒါလေးကိုကျွန်တော် tab ကုနေနဲ့တက်ခေါ်လိုက်မယ်။ခေါ်လိုက်ရင်သူက Microsoft ရဲ့ဒီမှာနော် www.microsoft.com လို့ရေးထားတယ်။ဒါဆိုရင်သူ့ရဲ့ original web page ကိုရောက်သွားလိမ့်မယ်။ရောက်သွားပြီးတော့ကျွန်တော်အောက်ကိုဆွဲချကြည့်တယ်။ဆွဲချကြည့်ရင်သူက edition ရွေးခိုင်းတယ်ပေါ့နော်။ Windows 8.1 ရဲ့ Windows 8.1 K ရဲ့ KN ရဲ့ N ရဲ့ဒီ single language တွေပါရှိတယ်။ဒါတွေကျွန်တော်ဘာမှမယူနေ Windows 8.1 ဝင်ယူရအောင်။အချို့ version တွေကကျွန်တော်က education အတွက်သုံးတာတို့ဒီလိုမျိုး version တွေသူကသတ်မှတ်ထားတာရှိပါတယ်။ဒီမှာ Windows 8.1 edition အလို available for boot 8.1 နဲ့ 8.1 professional နှစ်ခုလုံးအတွက်အကျုံးဝင်နေဆိုပြီးတော့သူကပြထားတယ်နော်။ဒါဆိုလို့ရှိရင် Windows 8.1 ဝင်ကျွန်တော်ယူလိုက်မယ်။ယူပြီးဒီမှာ more options ဆိုတဲ့အထက်မှာတခြားသူရဲ့ license အကြောင်းလေးကြီးရှင်းပြထားတာရှိတယ်နော်ဒီမှာကျွန်တော်ကတော့ Windows 8.1 ကိုယူမယ်ပြီးရင် confirm နဲ့လိုက်မယ်နေပြီကနေသူကဒီမှာ region ယူခိုင်းတယ်နော် region နဲ့မနော် time and language ကိုယူခိုင်းတာအဓိကတော့ PC setting မှာပုံမဲ့ time and language ယူတာကျွန်တော်က English International ကိုယူလိုက်မယ်ယူပြီးကျွန်တော် confirm နဲ့လိုက်မယ်ပြီးရင်ကျွန်တော်တို့ဒီ English International ရွေးပြရတယ် 32 bit လား 64 bit ထောင်းပါလားဆိုပြီးတော့လာပြီးတော့မေးတယ်ပေါ့နော်ကျွန်တော်တို့ဒီမှာအသုံးများတယ် 64 bit ထောင်းလို့လုံကြီးကိုပြောပြမှာဖြစ်ပါတယ်အတူတူပါပဲနော်ဘာမှမထူးရပါဘူးကျွန်တော်ဒီကောင်လေးကိုထောင်းလို့နေတယ်ဒါဆိုရင်ကျွန်တော်ဒီမှာ 4K file ရှိပါတယ်နော်ဒါလေးကိုကျွန်တော် save လုပ်ပါလားဆိုပြီးလာမေးတယ် okay နေလိုက် 32 bit ကို collection နေပြီးတော့ 3K file ရှိရယ် save လုပ်ပါလားလာမေးတယ် save ကိုနေပြီး okay နေလိုက်internet download manager လို့ကျွန်တော် download ဆက်ရဲ software နေဆိုရင်တော့ပို့ပြီးတော့မြဲမှာဖြစ်ပါတယ်เนาะဒီမှာကျွန်တော်ဒီညားလေးတွေ download တွေမှာကြည့်လိုက်ရင်ကိုယ့်ရဲ့ internet မြန်းလုံးလိုက်လိုက်ပြီးတော့ကြာမှာဖြစ်ပါတယ်เนาะဒီမှာတော့သူက minute 40လောက်ကြာအောင်လို့ပြရတယ်ကျွန်တော်ဒီဟာကိုစောင့်ပြီးတော့မပြတော့ဘူးเนาะနောက်ထပ်ကျွန်တော် Windows 10 download လုပ်မျိုးပြပြပါမယ် Windows 10ကိုကျွန်တော်ဒီမှာ Windows 10လို့ရိုက်ထည့်လိုက်ပါ search bar မှာဒီကျွန်တော် microsoft.com မှာဒီမှာ windows 10 text mas file ဆိုပြီးတော့ www.microsoft.com ဆိုပြီးတော့ရှိရပါတော့ဒါလေးကိုကျွန်တော် tab ခုအသေးဖွင့်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီမှာသူက windows update လုပ်မှလားလို့မေးတယ်ပေါ့နော်ကိုက update မလုပ်ပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော် iso file ကို download ထားမှသာနောက်တစ်ချိန်ကျွန်တော်တို့ windows တင်နေတဲ့ခါကျအလွယ်တကူအဲ့ file လေးနဲ့ကျွန်တော် boot installation boost ကလေးလုပ်ပြီးတော့နောက်ထပ် window တွေထပ်ထပ်ပြီးတော့တင်လို့ရမှာပေါ့เนาะဒါကြောင့်ကျွန်တော် iso file လေးထောင်းမယ်เนาะဒီမှာ download လုပ်ဖို့အတွက်သူကတော့ခုနက window 8.1 နဲ့ပုံစံမတူဘူး create window 10 installation media ဆိုတာလေးရှိပြီးရင် download 2ဆိုတာရှိတယ်သူက i2 လေးကိုသုံးပြီးတော့ download လုပ်ရတာဒီမှာဆိုရင်သူ့ရဲ့ media creation tool ပေါ့เนาะခုနောက်ဆုံးထွက်ထားတဲ့ version က1909သူ့ရဲ့ရှိမှာဆို1903သူ့ရဲ့ရှိမှာအများကြီးရှိတယ်ပေါ့เนาะနောက်ဆုံးထွက်ထားတာက media creation tool 1909ဒါလေးကိုကျွန်တော် save file လုပ်လိုက်မယ် file size ကကျွန်တော် 16 MB ပဲရှိမှာเนาะ 80 MB ရှိမှာဒါလေးကိုကျွန်တော် download လုပ်လိုက်မယ်ဒီ ISO file ကိုကျွန်တော်အစားဆုံး download လုပ်မပြတော့ပါဘူး။ကို down ပြီးတော့ပြီဆိုလို့ရှိရင်လည်းဒီ desktop မှာပေါ့နော်ဝင် desktop ကို download လုပ်တဲ့နေရာပုံမှန်မူတည်ပြီးတော့ဒီ ISO file right click နှိပ်ပြီးတော့ကျွန်တော် property ခေါ်ကြည့်လိုက်မယ်ဆိုလို့ရှိရင် .iso file ဆိုတဲ့ format လေးနဲ့ save မှာဖြစ်ပါတယ်နော်။ဒီမှာကျွန်တော်တို့ဒီ download ထဲမှာသွားပြီးတော့ပုံမှန်ပေါ့။လောလောဆယ်တော့ကျွန်တော်က download လုပ်မထားဘူး။ကြာနေမှာဆိုလို့ပါအခုပြီးသွားတာက media creation tool ဆိုတာလေးပြီးသွားပြီဒါလေးကို collection နဲ့ပြီးတော့ဖွင့်ကြည့်လိုက်မယ်ကျွန်တော်ဒီ download ထဲမှာလည်း media creation tool လေးရောက်နေပြီနော်ဒီမှာ media creation tool 1909ဒါလေးကိုကျွန်တော်ဖွင့်လိုက်မယ်ဖွင့်လိုက်တယ်ဆိုလို့ရှိရင်ဒီမှာ run box လေးကြာလာပြီ run out နေလိုက်မယ် Windows ISO file ကိုကြိုက်တဲ့ website ကနေ download လုပ်လို့ရပါတယ်เนาะတချို့ ISO file တွေဟိုတင်ပြီးတဲ့ website တွေရှိပါတယ်စိတ်ချတဲ့ site တွေရှိသလိုတချို့ site တွေကြောက်လဲကျွန်တော်ဟို
ဟို virus ပါတာလို့ဒါမှမဟုတ်လို့ရှိရင်ကျွန်တော်သူတို့ကြိုက်တဲ့ edition ပုံစံပြန်ပြောင်းထားတဲ့ icon တွေကိုပြောင်းနေ setting တွေကိုပြောင်းနေဒီလိုမျိုးတွေရှိပါတယ်เนาะကျွန်တော်ကတော့ Microsoft ကနေတည်တဲ့ဟာဘူးပြီးစိတ်ချအောင်လို့ Microsoft ကနေ download လုပ်လုပ်တဲ့နေဟုတ်ပြောပြတာဖြစ်ပါတယ်เนาะဒီကောင်လေးကနည်းနည်းတော့ကြာပါတယ်ဒါပေမဲ့ကျွန်တော်တို့ကနောက်ပိုင်းအမြင်နဲ့သုံးလို့ရအောင်ဒီ software လေးနဲ့ download လုပ်ထားဆိုလို့ရှိရင် iOS software လေးရပြီဆိုရင်အခွေပဲကူထားတာပဲဖြစ်ဖြစ်သူများခွေကူပေးနေတာပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်ကိုက stick ကိုသုံးပြီးတော့ create လုပ်မှာပဲဖြစ်ဖြစ်လုပ်လို့ရတယ်เนาะဒီမှာဆိုရင် तू က license agreement လာတောင်းနေအဆက်ကိုနှိပ်ပေးလိုက်မယ်နှိပ်ပြီးရင်ကျွန်တော်ခဏလေးစောင့်ပါမယ်เนาะตัวเราจะดาวน์โหลดลงยังนะโหลดาวน์โหลดซอฟต์แวร์ดิต้องมีดาวน์โหลดหลุดออกมาหมดแล้วปูไปแล้วจ๋าบาเลยใส่ชิชินะส่งไปบ่เนาะตัวก็ดีมาโซลูชั่นกูเลชิต้องนี่แหละดีสเต็ปโกตั้งไปแล้วอัปเกรดลงมาล่ะโหลดลาไปแล้วเมย์บ่เนาะเราก็ไม่หลบออก ISO ไฟล์ดาวน์โหลดลงมาဖြစ်တဲ့ด้วย create installation media USB flash drive Jury or ISO ไฟล์ဆိုတဲ့ဟာလေးကိုကျွန်တော် check click option လေးယူလိုက်မယ်เนาะအင်ဂျင်နိုနိကိုနှိပ်မယ်နှိပ်ပြီးရတဲ့သူကဒီမှာ select language architecture edition ပေါ့နော်ဒီ use recommended option for this pc ဆိုတာကကျွန်တော်တို့အခုလက်ရှိ installation လုပ်ထားတဲ့ window ကိုလိုက်ပြီးတော့သူကပြောင်းသွားမှာဖြစ်ပါတယ်ဒီမှာဆိုရင် 64-bit operating system ကိုသုံးထားတာဖြစ်တဲ့အတွက်သူကလည်း 64-bit ကို recommend အနေနဲ့ပေးတာဖြစ်ပါတယ်ကိုက 32-bit ပြောင်းနေတယ်ဆိုရင်ဒီနားလေးမှာခေါက်အမှန်ချက်ကလေးဖြုတ်လိုက်ပါတော့မှန်ချက်ကလေးဖြုတ်ပြီးကျွန်တော် 32bit ဒါမှမဟုတ်ရှင်နှစ်ခုလုံးအတွက်ဆိုလို့ရှင် boot ကိုရွေးပေးရမယ် Windows 10ကတော့ edition ကတော့ဒီ Windows 10တစ်မျိုးပဲရှိရဖြစ်တဲ့အတွက် Windows 10ကိုပဲရွေးပါ language ကလည်း English ကိုပဲအများနဲ့သုံးမှာဖြစ်တဲ့အတွက် English United States ကိုပဲထားလိုက်နောက်သူလည်း default တိုင်းထားလိုက် edition ကိုလည်းမရွေးနဲ့ architecture မှာလားကျွန်တော်တို့က 32bit သုံးနေတာလား 64bit သုံးနေတာလားစဉ်းစားပြီးတော့တစ်မျိုးတည်းထောင်းရတယ်ထောင်းဒါမှမဟုတ်လို့နှစ်ခုလုံးတောင်းလို့လုပ်ချင်တယ်ဆိုရင်တော့ boot ကိုရွေးပြီးတော့ next ကိုနှိပ်လိုက်ပါဒီမှာကျွန်တော်နှစ်ခုလုံးတောင်းပြပါတော့တခုချင်းဒီရောမတောင်းတော့ဘူးနှစ်ခုလုံးပါတဲ့ဟာကိုတောင်းပြမယ်နော်ဒီမှာ 32bit ရွေးပြီး next နှိပ်တယ်ဆိုရင် 32bit တော့ပဲဒေါင်းလုဒ်လုပ်သွားမယ် 64bit ဆိုရင် 64bit တော့ပဲဒေါင်းလုဒ်လုပ်သွားမယ်နှစ်ခုလုံးဆိုရင်တော့နှစ်ခုလုံးပါတဲ့ဟာဖြစ်မှာပါနော်ပြီးရင်ကျွန်တော် next ကိုနှိပ်လိုက်မယ်ပြီးရင်သူက USB flash drive ဆိုတာကဘာလဲဆိုတော့ USB flash drive ကိုရွေးထားမယ်ဆိုလို့ရှိရင်အနည်းဆုံး 8GB လိုရပါတယ်နော် USB flash drive ကိုယူလိုက်မယ်ဆိုရင်တခါလေသူကဒီ file ကို USB flash drive မှာ installation media ပုံစံမျိုးပြောင်းပြီးတော့တခါလေ boot လုပ်ပေးလိုက်တာပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ကအဲ့ထဲက file ကို copy ကူးပြီးတော့တင်နေရတယ်ပြီးတော့အကြိမ်များမှားပြီးတော့ဒီ stick ကို format ချပေးလိုက်တယ်ဆိုလို့ရှိရင်နောက်ထပ်တစ်ခါလုပ်ဖို့အတွက်တခါပြန်ပြီးတော့ internet နဲ့ပြန် down ရတယ်ဒီလိုမလုပ်တော့ဘူးကျွန်တော်တို့က ISO file နေနဲ့ပဲ down လိုက်ပဲဒီလို ISO file လေးပေါ့နော် CD ROM image လေးပြန်ပြီးတော့ ban လို့ရှိရင်လည်းလွယ်တယ်ပြီးရင်ကျွန်တော်တို့ stick ကိုပြန်ပြီးတော့ဒီ USB installation disk လုပ်မယ်ဆိုလို့ရှိရင်လည်းပို့ပြီးတော့လွယ်တယ်ပေါ့နော်ဒါကြောင့် ISO file ကိုယူလိုက်မယ်ဒါတော့ကိုကြိုက်တာရွေးလို့ရပါတယ်အကဲစတစ်ကိုတန်းပြီးဘန်းမယ်ဆိုလို့ရှိရင်လည်းစတစ်ကိုထိုးပြီးတော့ဒီ USB flash drive ကိုယူပြီးတော့ next နေတိုင်းရပါတယ်เนาะဒီမှာတော့ကျွန်တော် ISO file ထောင်းမှာဖြစ်တဲ့အတွက် ISO file ကိုယူမယ်ပြီး next နေလိုက်မယ်အဲ့ဒီကနေကျွန်တော်ဘင်သားမှာစိတ်မှလည်းဒီ file ကိုဘယ်မှာစိတ်မှလည်းလို့လာမိတယ်အာဒီမှာဆိုလို့ရှိရင်သူကဒုက္ခမှန်ညွှန်ထားတယ်ရတယ်ကျွန်တော်က desktop ပေါ်ယူမယ်ယူပြီးတော့ Windows 10ကိုကြိုက်တဲ့နာမည်ပေးပါเนาะကိုကြိုက်တာပေးလို့ရတယ် Windows 10 32 and 64ပေါ့เนาะကြိုက်တာယူလို့ရပါတယ်ကြိုက်တဲ့နာမည်ပေးပါပြီးရင်ကျွန်တော်ဒီမှာ .iso file format သူက original save ပြီးတာပါเนาะပြီးကျွန်တော် save ဆိုတာလေးကိုနှိပ်လိုက်ပါနှိပ်ပြန်နေတော့ဒီ progress လေးတက်လာနိုင်မယ်အဲ့ progress လေးကကျွန်တော် 1 and 100 ထိသွားမယ်ပေါ့เนาะပြီးတော့ကိုယ့်ရဲ့ internet connection ပို့လိုက်ပြီးတော့ကြာပါလိမ့်မယ်ပြီးနောက်ဆုံး stage ရောက်လို့ရှိရင်ကျွန်တော် installation finish ဆိုပြီးတော့ပြလို့ရှိရင်ဒီ desktop ပေါ်မှာ Windows 10 32 and 64ဆိုတဲ့ file ကြီးပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ ISO file ကို download လုပ်တာပြီးပြီဖြစ်ပါတယ်အဲ Windows 10 32 and 64ဆိုပြီးတော့တက်လာမှာဖြစ်တယ်ဒါလေးကိုကျွန်တော်က double click နှိပ်ပြီးတော့ဖွင့်ကြည့်လိုက်မယ်ဆိုရင်ဒီလို file မြင်ရမှာပေါ့เนาะဒါတူတော့မတူဘူးဒါက Windows 7ပေါ့เนาะအဲဘယ်လိုမျိုးကြည့်လို့ရလဲဆိုတော့ this pc ကိုနှိပ်လိုက်ရင်ဒီမှာ drive နောက်တစ်ခုအနေနဲ့သူကပေါ်လာမှာဖြစ်ပါတယ်ဒီမှာတော့ကျွန်တော်က windows 7ကိုမောင်းလောက်ထားတဲ့သဘောအချက်သူကတော့ virtual device ပေါ့နော်ဒီမှာကျွန်တော် eject လုပ်လိုက်တာနဲ့ပျောက်သွားတယ်ဘာဖြစ်လို့လဲဆိုတော့ဒီ windows 10မှာဆိုလို့ရှိရင် iso file တွေကိုမောင်းလောက်ဖို့အတွက် original software လေးပါလာတယ်ဒါလေးကိုကျွန်တော်ကမောင်းလောက်တိုက်တယ်ပေါ့နော် right click နေပြီးမောင်းလို့နှိပ်လိုက်ရင် drive ကိုထပ်ပြီးတော့တိုးလာပြီးတော့အဲ့ထဲက file တွေကိုဖွင့်ကြည့်လို့ရတယ်အဒီလိုပုံစံမျိုးလောက်ထားတာပါ။ဒါကြောင့်ကျွန်တော် ISO file တွေကိုဖွင့်ကြည့်လို့ရတယ်။အရင် Windows 7မှာတော့ဆိုလို့ရှိရင်ဒီ ISO file တွေကိုကျွန်တော်ဖွင့်ကြည့်လို့မရပါဘူးเนาะ။ဒါဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးကို eject ပြန်လုပ်လိုက်မယ်။
အဲ့ဒီ file လေးကကျွန်တော်တို့ခုရလာမယ့် file ပေါ့နော် Windows 10 32 and 64 ရလာမယ့် file ကအနည်းဆုံးကျွန်တော်တို့မရှိဘူးဆိုရင် 6GB ကျော်ကျော်လောက်ရှိပါတယ်ခွင့်နဲ့ပန်းမယ်ဆိုလို့ရှိရင်အဆင်မပြေတော့ဘူးပေါ့နော်ဒီ64GB တစ်ခုလည်းရွေးရင်တော့မှကျွန်တော်အနည်းဆုံး 4GB ကျော်ကျော်လောက်ရှိပါတယ်ဒါကြောင့်ခုနောက်ပိုင်းမှာဆိုလို့ရှိရင် CDDB drive တွေကိုသုံးပြီးတော့ Windows တင်တာကနည်းနည်းလေးမတော့ကြတော့ဘောအဓိကကျွန်တော် CDV drive တွေနဲ့မဆန်တော့ဘူး file size တွေကအရင်ကြီးလာတယ်ဒါကြောင့် memory stick ကိုသုံးပြီးတော့ window တင်ညာတာဖြစ်ပါတယ်နောက်ခံမှာတော့ကျွန်တော် memory stick ကိုသုံးပြီးတော့ window တင်ရင်ကိုပြပြမှာဖြစ်ပါတယ် memory stick ကိုသုံးဖို့အတွက်ဒီနှစ်ခုလုံးပါတဲ့အားထည့်မယ်ဆိုရင်အနည်းဆုံး memory stick က 8GB လိုပါတယ်နော်ဒီမှာတော့ကျွန်တော်ဒီ download လုပ်တိုင်းကအရင်ကြာမှာဖြစ်တဲ့အတွက်မပြတော့ပါဘူးကို download လုပ်မယ်ဆိုရင်တော့စိတ်ရှိရှိလေးနဲ့စောင့်ပြီးပါ internet connection ကောင်းနေဆိုရင်တော့ပို့ပြီးတော့မြင်ပါတယ်နော်UU ဖုန်းတွေနဲ့ဆိုလို့ရှိရင်တော့နည်းနည်းလေးပိုးတော့ကုန်မှာပေါ့ကျွန်တော် switch ဆိုတော့တော်တော်လေးတော့ကုန်မယ်နော်ပြီးရင်ကျွန်တော်တို့အကုန်လုံး 100% ပြီးသွားရင်ဆိုရင်တော့ desktop မှာ Windows 10 32 and 64 ဆိုပြီးတော့ပုံလေးပေါ်လာမယ်ဒီလိုပုံစံလေးပေါ့နော်ဒါပေမဲ့ဒီကျွန်တော်ပြောတဲ့နာမည်ကကိုပေးခဲ့တဲ့နာမည်ပေါ့ခုနကကျွန်တော်က Windows 10 32 and 64 လို့ပေးခဲ့တဲ့ဖြစ်တဲ့အတွက် Windows 10 32 and 64 လို့ပုံမယ်နော်